เนาะอารมณ์มีนะบ้าจนนําเมกูจนนําဖြစ်ပါတယ်ကျွန်တော်စာရင်ပြဿနာအင်ဂျင်နီယာဆော့ဝဲထရိနင်းစင်တာအဲဆိုတာတယောက်ပါအဲကျွန်တော်ရဲ့ เออตัวเรยูนิคကိုကြည့်မယ်ဆိုရင်ဒီမှာ90 50 60ပြထားတဲ့အတွက်ကြောင့်ဒီကောင်းဒီမီနီမီတာဖြစ်မှာပါအဲကြောင့်ကျွန်တော်ယူရမယ်ဖိုင်ဒီ โอเคပြောင်းပြီးချိန်ကြရဒီမှာအေကတ်အိုင်းဆိုဒွန်ဒီဒီဘလူးတီဆိုပြီးရှိတယ်အဲ့ဒါကိုဆက်လက်မှတ်မယ်ပြီးတော့အိုပန်လုပ်လိုက်မယ်โอเคအဲ့ဒါပြီးရင်တော့မှာတော့ကျွန်တော်ဒီကနေပြီးတော့အိုက်ဆိုမက်တရီဗျူလမ်းပြောပြောင်းလိုက်ပါမယ်โอเคပြောင်းပြီးချိန်ကြရဒီမှာပါရှိလဲဆိုရင် โอเคအဲ့ဒါပြီးရင်တော့မှာတော့ကျွန်တော်ဘာလုပ်မလဲဆိုရင်ဒီကနေပြီးတော့အပေါက်လေးဖောက်ရအောင်အဲ့ဒါဒီမှာရှိနေတဲ့အောက်ကအပေါက်လေးကိုလည်းမျိုးဖောက်မယ်သူရဲ့မြင့်ကဘလောက်ရှိလဲဆိုရင် 25 to slammer spacebar ပြီးတော့ slammer spacebar အဲ့ဆိုရင်ပေါက်ပါပါပြီကဲ one more time ကျွန်တော်ဒီရှေ့မှာရှိတဲ့အပေါက်လေးဖောက်အောင်ဒီမှာတွက်ကြည့်မယ်ဆိုရင် ဘလောက်လောက် ရှိလဲဆိုရင် ဒီအကွာဝေးကကျွန်တော်တို့ဒီပွား 30 ရှိပါတယ် ဒီကောင်က ဘလောက် ရှိလဲဆိုရင် ဒါကြီး 24 ရှိတာပါဒီမှာ dimension တော့မပေးထားပါဘူးကဲကျွန်တော်ဒီကနေပြီးတော့ box ကိုပြန်ပြီးတော့ယူမယ် ဒီပြည့်ချိန်ကျရင်ကျွန်တော်အပြင်မှာဆွဲပြီးတော့ move လုပ်လို့ရတယ်ဒါပေမဲ့အဲ့ဒါကလေးဆန်ပါတယ်ကျွန်တော်ဒီမှာပဲတန်းဆွဲလိုက်မယ် เออตัวดีบอสดีโหเบสซอนดีเบสซอนนี่บล็อกกว่าเวนี่ဆိုရင်30กว่าเวนี่เลยเออมาสก็ดีมาทําเองแล้วก็เอาปုံစံเทรนด์อยู่เว้นเนี่ยจองบาเล่ลุยๆอ่ะเลยဆိုရင်ฟรอมဆိုတာလဲယူလို့ရပါတယ်ฟรอมเออจองဒီကနေ့คลิกနေမယ်ပြီးတော့ဟိုဘက်ရွှေ့မယ်ရွှေ့ပြီးတော့ဘလောက်ရိုက်မလဲဆိုရင် 24ပြီးတော့တက်ပြီးနေလိုက်မယ်ပြီးတော့ဒီအခြေပေါ့နော်အမှပါပြထားလဲဆိုရင်ဒိုင်မရှင်ပြထားတယ်အဲ့အခြေကျွန်တော်ဘလောက်ယူလာမလဲဆိုရင်ဒီမှာကျန်တဲ့ဒီအခြေလေးက30ဖြစ်ပါတယ်ကဲကျွန်တော်ဒီကနေပြီးတော့30ရဲလိုက်မယ်ပြီးတော့ เออဒီမှာလဲအောက်ကနေပေါ်ဘလောက်မှာဆွဲရမလဲဆိုရင်
Okay, so now separate command you are on to slam MS spacebar to slam MS spacebar. So, now we can now some need to machine Haleo power on. Okay, so G meso in to a D son and G meso in the block while we machine so in tones and while we machine. B don't depend on G meso in block machine so in Sanga machine. Okay, boss could be on your UR. ကဲကျွန်တော်ဒီကနေပြီးတော့မောက်ကိုလမ်းပြောရွှေ့မယ်။ကဲဆောရီဒီကနေပဲရွှေ့လိုက်မယ်။အဲ့တော့ဒီမှာကျွန်တော်ဘာယူလဲမလဲဆိုရင် โอเคအဲ့မှာဘောင်းစိတ်ထရက်လေးပေါ်လာပြီဒီဘက်ဘလောက်လာချင်တာလဲဆိုရင်ကျွန်တော်30လာချင်တယ်ပြီးတော့30ရိုက်မယ်အန်တာโอเคကျွန်တော်ဘောက်စ်ကဒီကနေစဆွဲပါပြီကဲဒီမှာလဲဘောင်းစိတ်ဒါမရှင်ပြထားတဲ့တက်ပီနဲ့ပဲသွားမယ်ကျွန်တော်55ပြီးတော့တက်ဒီကွာဝေးလေးကဘလောက်ဖြစ်မလဲဆိုရင်ဒီမှာ30ပြထားတယ်ဒီမှာ24โอเคအဲ့တော့စူပေါင်းဘလောက်ရှိလဲဆိုရင်96ရှိတယ် เรากู้เสร็จแล้วนึกပြီးတော့ဒါမရှင်ထည့်လို့ရပါတယ်အော်ကျွန်တော်ဒီကနေပြီးတော့30နဲ့ဘလောက်ထည့်မလဲဆိုရင်6ထည့်လိုက်မယ်အန်တာโอเคဒီထားပါမောက်စ်ကိုဒီပဲမရှိပါနဲ့ရွှေရေးဒီမှာပြန်တက်လိုက်မယ်အဲ့တော့တက်ပီးနဲ့သွားတဲ့အချိန်ကျရင်မောက်စ်ကိုလိုချင်တဲ့ဖက်ကိုထပ်ထားပေးပါအဲ့ဒါမှအဆင်ပြေမှာဖြစ်ပါတယ်ကဲကျွန်တော်စကစ်မနီပြီးတော့နောက်တစ်ခါထရိုင်းမယ်ဘောက်စ်ကိုယူမယ်ရှေ
Kedima pola bi track, era jangan dia ni biasa sangat ayam me, tap key. Piro di bawah kau ya, tungsel nama ciao. Era enter. Era aku blog di pom le, so ini tungsel kau di pom apa, tungsel enter sembibi. Kau jangan dia ni biasa balol le, so ini subscribe komen jadi me, clean ayam me, piro tu clean ayam me, and enter. Okay, now selamat datang lagi ramai. Enak wireframe piang biasa selamat hari pukul biasa sembilan malam. Kecuali ni subscribe komen email tu selamat spiba, biro tu selamat mes spiba, biro channel dia ni biro. Sheet web piang cuci mes. Kecuali lu cina 3D model ni ya siapa bi? Kedar bumbu no. Atau kecuali beli suai lagi mes, suai biro nak bumbu suai biasa mes. Okay, nak bumbu suai cuci ya. Kerja di bumi apa orang sebenarnya masalah yang dalih ni di perma box li tuan hai pengusaha lipsi ni barai kerja orang dia ni biro bah yang suam ni suam box li yang suam ni ram box li di mana ni di per kawal blog sim ni suam tungsi caw sim apa ram box komen ni yume klien ni yume kerja di mana orang orang tag bini betul ni jazu kerja di kawal tu piane hadi tungsi caw tab wine dia blog sim ni suam di mana tu cici ya di mana setit setit sura nasan ni Terima kasih bang. Esok ini jangan lizzie pergi barai. Kecuali di bawah sibuk lizzie yang lain mem. Entah. Pilih high kalau di mana pelajaran ada tuan tungsen ni pelajaran ada. Entah. Okay, sembibi. Abi yang nama jangan lu seling asal ya. Di mana jangan tanam ini usia sulam biar fon lagi barai. Abu fon lagi yang raya barai. Kita di mana seling ayu mem. Ramas kau di face mah highlight yang lalu mem. Pilih di ni aklan ini mem. Rasanya radius kau di kau ni dua poma jangan di mana belam biar aklan ini mem. Hai, kerja orang tu net dulu ya, pama. Jangan over snap tu, biar dia ni end point lagi lepas mem. End point biar dia maklum ni lepas mem. Pira junior lalu ya, ang. Okay, lepas biar nama jangan dia ni biasa ni dah ni nak gua papa saya lupa ni. Klien ni mem, klien ni biro jangan ready mah blog biar hal esok dia ambil asa caw le. Radius kah six pih maba. Enter biro biar ni cuma. Jangan dia ni biar subscribe biar lalu lepas mem. Selamat malam, Gio. Spiba, biar di selamat malam, Spiba. Okay, sembibi. Kita biar nama orang jangan dihe ma. Pause ya le, khusi barai. Kita tu lembu jadi mesuhi. Di kau di kawis sedisi le, di jauh kawil sedisi mawa. Tapi di kau na ni bi ma. Di pelas sedi tua me, biar di pelas sedi lama. Esok ini jangan batang lu ya le, esok ini temporary track point tu ya barai. Kita jangan ini box le, you me. Okay, ini orang box ibu yang nama orang jangan ro temporary track point ibu tu eh shift right lane ni dia ni biar overall snap pun me, biar pasal mana temporary track point ni juga me, biar mouse kodi macam me, tapi biar di belakang suaya aw, suaya biar jangan setit dalam yang me, entah. Okay, macam ini pon ibu mouse kodi belakang suaya me,
Hello, my name is Dynamic Users Printer. I am going to highlight the video. I am temporary track one. I am going to show you temporary track one. You may say, you are Dynamic Users. Go pay to the video. Come on, get your name. You are going to pay. Okay, one more time. Object box. You may shave right click temporary track one. You may mouse go to my swim. Be on the page. We will just set it. Yeah, I may enter. Okay, my track one is my job. We are the best way to set it like I may enter. Okay, simply be. I'll be a normal balloon lesson in my tap in a tattoo. General Rigongo, a penny to be the chassel of your man. We are tap, we are DJ, John Blow, you lucha, so in session lucha, be the enter, be the Audi, Sri Lime, as in John, subscribe to your baby. To slam my man, speed bar, be the to slam my man, speed bar, and a power baby.ကဲတော့ကျွန်တော်မဆလင်ဒါလေးဆွဲပို့လို့ရတယ်။ကဲအတွက်ဆိုရင်တော့ကျွန်တော်ဒီကနေ့ဘာလို့လဲမလဲဆိုရင်ဒိုင်နမစ်ယူဇာစ်ဖွင့်လိုက်မယ်။ပြီးတော့ဒီကနေ့ဆလင်ဒါလေးယူမယ်ဖေ့စ်ဟိုင်လိုက်ဖြစ်သွားအောင်။ဒီမှာစင်တာလိုချင်တဲ့ပုံမှာကျွန်တော်တို့ကထရီဒီယူစနက်ဘလက်တုံးလို့ရတယ်။တုံးဖို့ကျွန်တော်ထရက်ရဲ့ဒီကနေ့ယူလို့ရပါတယ်။ကဲကျွန်တော်ထရီဒီယူစနက်ဘလက်တုံးလိုက်မ
ဲ့ 3D object လေးရရှိပါပြီ guess လေးပြောဒီဘက်ဘေးမှာရှိတဲ့ပုံလေး try ကြည့်အောင် okay ကျွန်တော်ဒီကနေပန်တူလေးနဲ့ဒီဘက်ရွှေ့လိုက်မယ်ကဲရွှေ့ပြင်းတော့မှာတော့ command neutral ထွက်ပြေးချိန်ကြရင်ဒီမှာလည်းဘာဆွဲမလဲဆိုရင်ကျွန်တော်တို့ bounce အရင်ဆွဲမယ်ဒီမှာ60ကောက်ဝေးပါနော်အဲတော့ကျွန်တော်တို့ x စီတိုင်း60 y တိုင်း48 z က36ဖြစ်ပါတယ်ကဲ bounce command ယူမယ် clear name မယ်ကဲဒီမှာ x y z နဲ့တွားကြည့်အောင်ဟော x က60 and comma y က48ပြီးတော့ကျွန်တော်တို့ comma ခံပြီး z က36ဖြစ်ပါတယ် enter ကဲဒီဘက်မှာဘောင်းစိတ်ဒီစင်တာကနေတော့ဆီလင်ဒါဆွဲထားတဲ့ပုံမှာကျွန်တော်တို့ဒီမှာ dynamic uses လေးဖွင့်ထားမယ်ပိတ်ဆွဲလဲရပါတယ်ဘာကြောင့်ဆိုရင်ကျွန်တော်တို့ကဆီလင်ဒါမှာ exit end point ဆိုလဲရှိပါတယ်ကဲအဲ့ဒါတုံးလို့ရအောင်ကျွန်တော်ဒီကနေပြီးတော့ dynamic uses ကိုပိတ်လိုက်မယ်ကဲကျွန်တော်ဒီကနေပြီးတော့ဆီလင်ဒါကိုယူမယ်အဲ့တော့ဒီမှာ click နေမယ်အမျိုး click နေပြီးအချိန်ကြာရင် radius ပြောင်းတာတက်နေပြီအဲ့တော့ကျွန်တော်တို့က keyboard ပေါ်နေလမ်းပြောင်းထည့်ရမှာဖြစ်ပါတယ်တုံးမို့ကျွန်တော်ဒီမှာ mouse လေးရွှေ့ပြီးဒီ zoom click နေကြည့်ကြည့်အောင် okay အဲ့တော့အဆင်ပြေပြီပြန်အောင်မှာကျွန်တော်ဒီမှာ is end point ကိုလမ်းပြယူမယ် mouse ကိုဒီဘက်ရွှေ့မယ်ရွှေ့ပြီးတော့ဒီမှာ mid point မှာလမ်းပြ click နေလဲပါမယ်အဲ့တော့အမြဲတမ်းပါပဲ dimension မထည့်ဘဲနဲ့ geometry ကိုတုံးပြီးတော့လဲကျွန်တော်တို့ကလိုချင်တဲ့ shape ကိုရအောင်လုပ်လို့ရပါတယ်ကဲအဲ့တော့ကျွန်တော်ဒီကနေပြီးတော့သူတို့နှစ်ခုကို union လုပ်လိုက်ရအောင် space bar ကဲ one more time ကျွန်တော်ဘာလုပ်မလဲဆိုဒီကြားထဲကဖြတ်ဖို့အတွက်လိုပါမယ်အဲ့တော့သူကအောက်ကနေပြီးတော့ block မှာရှိတယ်ဆိုရင်တွက်ချက်ရအောင်အဲ့ဒီမှာစုပေါင်းက36ရှိရဲ့ဒီကောင်6ဆိုတော့ဒီဘက်မှာ15စီရှိမှာပါကဲကျွန်တော်ဒီကနေပြီးတော့အမ် box ကိုယူမယ်အဲ့တော့ mouse ကိုဒီကနေရွှေ့မယ်အပေါ်လေးကိုကျွန်တော် block ယူမယ်ဆိုရင်15 enter okay ဒီဘက်အကွာဝေးကိုကျွန်တော် block လုပ်ချင်တာလဲဆိုရင်ဒီ center ကြီးလုပ်ချင်ပါတယ်အဲ့ကြောင့်60နေမယ်ပြီးတော့ tab key ပြီးတော့ဒီဘက်ရွှေ့ပြီးရော free hand တုံးပြီးရောပဲ click နေလို့ရပါပြီ click နေမယ်ပြီးတော့အပေါ်6လောက်သွားလိုက်မယ် enterကဲကြောင်ဒီကနေပြောင်း subscribe လောက်အောင် g slash မှတ်မယ် space bar ပြီးတော့ d slash မှတ်မယ် space bar okay အဆင်ပြေပါပြီအော်ဒီမှာဘာအပေါက်ဖောက်ဖို့ကြံသေးလဲဆိုရင်ကျွန်တော်ဒီ cylinder ဖောက်ဖို့ကြံသေးတယ်အဲ့တော့ကြောင်ဒီကနေပြီးတော့ cylinder လေးလမ်းပြောယူလိုက်မယ်အဲ့တော့ mouse လေးကိုဒီမှာထုံးစံနဲ့ရွှေ့မယ် radius ကပေါက်ဖောက်မှာဘယ်လောက်လဲဆိုရင်စနစ်နဲ့ဖောက်မှာပါစနစ် and enter ပြီးတော့ဒီမှာ is end point လေးယူမယ် a space bar mouse ကိုဒီဘက်ရွှေ့မယ်track လေးပေါ်လာရင် click နေပါ API နောက်မှာတော့ကျွန်တော်တို့ဒီမှာ subscribe comment တုံးအောင်အောင် slash မှတ်မယ် space bar slash မှတ်မယ် space bar okay တော့ပတ်သွားပါပြီကဲအဲ့တော့ကျွန်တော်တို့အပေါ်မှာရှိတဲ့အပေါက်ဖောက်စရာထပ်လို့သေးပါတယ်ကဲသူ့ကြည့်မယ်ဆိုရင်ကျွန်တော်တို့ဒီမှာ center ကဘယ်လောက်ချားနေလဲဆိုရင်24ချားနေဒီနားက24ဒီဘက်နားက24သူက center ကို distance ပြထားတော့ပါကဲအဲ့တော့ကျွန်တော်တို့ဒီကနေပြီးတော့ဘောင်းစိတ် box လေးယူမယ်ကဲကျွန်တော်တို့track လေးယူမယ်ဒီမှာကျွန်တော် x y အတိုင်းယူရမှာဖြစ်တဲ့ကြောင့်မို့ temporary track သုံးပါရမှာပါအဲကြောင့်ကျွန်တော်တို့ shift right click နေပြီးတော့ temporary track point လေးယူလိုက်မယ်အတိထားပါဒီမှာရှိနေတဲ့ dynamic ကိုမဖွင့်ပါနဲ့ uses ကိုမဟုတ်ရင်ပြန်တက်ပါပဲကဲတော့ကျွန်တော်ဒီအန်နေပြီးမှ defect ကို24သွားမယ်24
Okay, raja nak sedim tua kan jangan balo amle, so ini jangan sedar juga bapa, sedar yang julai me. Bi mah shift right lane ni temporary track way julai me, bajang so ini tua sedar ani so ema pihat itu jangan bapa. Ramah sudah bersih me, biar di bersih biro nak sedar ini me. Enter, okay, mah senyang lipo ni bi, di pihat level ayam le, so ini 24 julai me. Enter, okay, jangan raya bos so ema sedar lagi abi. Atau esai ka blau le, so ini sesi le, rapa cahle sesi bana. Rajanaru blog time leh, so di mana cukup lo julai men, cukup so ini zaman bah sesiapa tau men, rasa mimpi u, rajanaru ni bi mana tap kita men, sesi tap sesi, biro nak kau enter, okay, rajanaru beri dulu bang lo mah pita di jam Moscow body show biar free hand available ni leh men, okay, di mana bapio ayo leh, so ini beri bapa awam abi, okay, gua papa buat jenah. Substrate achi selama me spiba biar ti selama me spiba. Okay, jangan lupa ni 3D model ni yasih babi. Rasa lebih biar jangan di bungli suci ya. Kali masa ini le jangan esis itu time blog siang suci time bising angsa sihir biro varikai zaka lisa sihir biro di pernah sih ni de wangka cakap cakap sih bale. Kalau jangan di mana di bahin sih suci ya. Jangan di mana angsa tungsen ni di celi lembi abes suci jibe. Kerana jangan dia ni biar bounce lagi men. Kerana waktu time jangan dia ni biar esok ni zaman tuau jangan tap gini tuau men. Kalau si dimension biar rara, es time biar rara. Kalau es time jangan lucina, ngaze lucina. Biar tap gini lah men. Biar jangan rodi mah. Di per one time yang blog tuau achen le. So ye mah tungsen ni tuau achen mah le. Kalau tungsen ni biar enter. Amin ya blog tuau achen le. So ye lisa tuau mah apa mah le. Okay jangan dia ni biar hidangan yang biar lah men. So, rapi yang nama rajah belum leh, so di bawah mah sihir panggilu pihat hulai bawah mah. Rau tu di belau pihat hulam leh, so ye nasi dia ni potong mah, bajang so di kau nasi sihir tu jangan bawa. Kerana mouse kiri mari kena thame poly track you mah, di thaba thabe thaba klem ni bawa. Mouse kau bosi biar 20 enda ni mah. Biro di bawah kau jangan belau tuam leh, so ye tap kiri ni. Nasi engah tuam mah, nasi engah enda. Biar mouse ku body tu biro, pihat tu men. Kalau jangan dia ni biar subscribe ku men, you men. Selain spiba tu selain lo men spiba. Okay, ya bi. So, rabi yang nama jangan dia masih ni mouse ku swam men. Beti swam le, so ini di mana distance di mana ngaze ti si le mouse ku swam men. Kalau jangan dia ni mouse ku jangan you men. Kalau di mana kelain ni men, kalau jangan dia ni biar tap kini bersuai bawa men. Kalau di mana dimension pihat tera mouse ku di bawah swiba, swiba yang cincai ngaze and tap. Biar jangan rodi je, blog tu amle so ini kan time media ni dua ni. Kalau tuah blog biar hau cia, kalau jangan 66 biar hau ni, dimana kalau jangan bangsa ini dimana tungsen ni, kalau dikan blog tu amle so ini jangan tungsen te tuah mas, so ini tungsen ni mah li tuah mas siapa ni? Kalau di bawah sini biar jangan blog yang amle so ini tungsen li, entah, kalau out hilam ni, dimension ni ada aku jangan dia ni biar di sana kelainan ni, okay, tadi tu mian jangan berdua ni dapat. Kan di sini kan jangan dynamic user stay open biro selinda lagi swem. Rasulinda tu ye diameter ane selinda diameter ane tu de. Kalau midpoint maklene me biro, aku suruh biro jangan rodi ane biro endpoint open ane maklene me. Okay, simpan biro jangan dia ane biro junior ni terlalu lembab me and speeda. Biro jangan dia ane biro selinda lagi me biro maklene me. So diameter nasib orang ni bermakna radius cut seva entah audio suatu me. Biro jangan dia ni biar substrate lalai bermakna selama me spiba biar tu selama me and spiba. Kalau jangan lupa ni hari yasih babi. Selain biar jangan lupa 3 model ni bima autographic beauty pada left side view front view top beauty belum view kiri lalu yang lain sura simian apa siapa ni. Lepaman soin jangan lupa di autographic view kiri lalu soin apa yang mati nanti aku OCG video daya barai tu dia barai soin autograph mah air komen sih sura mati loba. Air komen di jangan lupa autograph nanti setahun ku ne ani biar sah biar tuah teh bilai daba. Jangan air autographic view kiri lalu ni jangan dia ni biar lesang bilai bawa me. Kira jangan dia ni biar screen online biar cerai me. Kecik biar cincai air jangan lupa autographic view kiri lalu tuah komen wenai ni nanti sih barai. Erau perbandingan ni ya balai, so ini jangan rokibu buat ni shock aja ni ba. Erau shock aja balai, so ini view base cie balai, VR EW PSE base, view base wah pola bi.
အဲ့နောက်မှာသူပါတောင်းနေတယ်ဆိုရင်အမ specify model source တဲ့တဘောကကိုယ့်ရဲ့ model ကိုဘယ်အနေယူမလဲလဲလက်ရှိရှိနေတဲ့ model space ကနေပဲ 3D ကိုယူမလားတမို့ file တစ်ခုခုကိုကျွန်တော် import လုပ်မလားလို့သူကမေးတာပါအဲ့တော့ကျွန်တော်ကဒီမှာရှိနေတဲ့ 3D model ပဲအသုံးမဖြစ်တဲ့အကြောင်းကိုကျွန်တော်ဒီကနေပြော model space ပဲယူရမှာဖြစ်ပါတယ်အဲ့နောက်ပိုင်းတော့သူပါလောက်ခိုင်းနေအောင်ဆိုရင် select object လောက်ခိုင်းနေပါပြီကဲကျွန်တော်ဒီကနေပြော select လုပ်လိုက်မယ် click နေမယ်ပြီးတော့ကျွန်တော် keyboard ပေါ်ကနေ space bar နေရမှာဖြစ်ပါတယ်အဲ့ကလေးတော့ကျွန်တော်ဒီ 3D model space မှာရှိတဲ့ 3D model တွေအားလုံးကိုလိုချင်တယ်ဆိုရင်တော့ကျွန်တော်ဒီကနေပြီး entire model ကိုယူပြရမှာဖြစ်ပါတယ်။ကဲအမျိုးယူပြီးဆိုရင် keyboard ပေါ်ကနေ space bar နဲ့ပြောရိုက်မယ်။ကဲရိုက်ပြီးတဲ့ချိန်ကျရင်အခုကျွန်တော်တို့ create လုပ်မယ့် auto graphic view ကိုကျွန်တော်ဘယ်မှာရွှေ့ရမလဲဆိုရင် paper space မှာရွှေ့ရမှာဖြစ်ပါတယ်။သူ automatic လမ်းပြောရွှေ့ပေးမှာပါ။အဲ့တော့ကျွန်တော်ရဲ့ paper space square တွေမှာ create လုပ်ပြီးတာကဘယ်နှခုရှိလဲဆိုရင် layout 1နဲ့ layout 2ဆိုတာရှိပါတယ်။ကဲကျွန်တော်ကဘယ်ကိုပို့မလဲဆိုရင် layout 1ကိုလမ်းပြောပို့လိုက်ပါမယ်။အဲ့တော့ဒီမှာ layout 1 2 2တင် select မှတ်ထားတဲ့ပုံမှာ enter နိုင်လိမ့်မယ်။ Okay အမျိုးနည်းနေချင်းပဲကျွန်တော် mouse မှာပါပေါ်လာပြီလဲဆိုရင်အမှ specify location ဆို base view လက်base view ရဲ့ location ကိုတို့ထားခိုင်းနေရပါ။ကဲကျွန်တော် base view ရဲ့ location ကိုဒီမှာထားလိုက်မယ် click Okay အဲ့ဒါပြီးရင်တော့မှကျွန်တော်တို့ command တွေထွက်ရမယ် space bar တစ်ချက်နှိပ်မယ်ဒါပေမဲ့တော့ command လုံးဝထွက်သွားမှာမဟုတ်ပါဘူး။Okay အဲ့ဒါပြီးရင်တော့မှတော့ဘောင်းဆိုရင်သူနဲ့ဆိုင်တဲ့ now view တခုဘယ်မှာထားလဲလို့မေးနေရဲ့ projection view ပေါ့နော်အဲ့တော့ကျွန်တော်ညာဘက်ထားမယ်ဒါသည်ကျွန်တော် right side view ဖြစ်မှာပါ click ပြီးတော့အောက်ကိုရွှေ့မယ်ဆိုရင်ဒါသည် plan view ဖြစ်မှာပါတင်ရပြီး top view ပေါ့နော်အောက်မှာရွှေ့မယ်ဆိုရင်တော့သွား plan လို့ခေါ်တာပါ click ပြီးတော့ mouse ကိုကျွန်တော်ညာဘက်ကိုလမ်းပြီးတော့ဆန်းဆန်းလေးရွှေ့မယ်ဆိုရင်သူဒီဘာပုံစံဖြစ်လာမလဲဆိုရင်အမှား 3D ပုံစံလေးဖြစ်လာမှာပါဒါသည် isometric view ဖြစ်ပါတယ် okay click နေလိုက်မယ်အဲ့တော့ပြီလားဆိုရင်ကျွန်တော် command နေလမ်းပြီးတော့ထွက်နိုင်ပါတယ် spacebar okay အများအတိုင်းပါပဲကျွန်တော် second နဲ့ခဲ့ပါတင်ကျွန်တော်တို့ auto graphic view တွေကို create လုပ်ပြီးသားဖြစ်သွားပါပြီအဲကဲလို့ view တွေကရန်သေးတဲ့ဆိုရင်ကျွန်တော်တို့ scale နဲ့လမ်းပြောချိနိုင်ပါတယ်အဲကဲလို့ကျွန်တော်တို့ source ကို select မှတ်ပြီး scale ချိမယ်ဆိုကြပါစို့ကျွန်တော် 1.2 လောက်နေလိုက်မယ် scale ကိုမှဝင်ပြီးတော့ okay အဲ့တော့ကျွန်တော် scale ကိုမှပြန်ဝင်မယ် select မှတ်မယ် space bar အဲ့တော့ base point ကိုကျွန်တော် level ယူလိုက်မယ်ပြီးတော့ကျွန်တော်တို့ဒီကနေ 1.2 ရဲ့လမ်းမယ် enter ဟုတ်ကဲ့မြန်တဲ့မှာပဲကျွန်တော်သူ့ scale ချဲတဲ့အချိန်ကျတော့ကျွန်တဲ့ဟာကြီးလဲလိုက်ပြီးချဲသွားပါတယ်အကဲလို့သူ့ slam မှတ်ပြီးကျွန်တော်ရွှေ့မယ်ဆိုရင်ကျွန်တဲ့ဟာကြီးလဲလိုက်ပြီးရွှေ့မှာဖြစ်ပါတယ်ဘာကြောင့်ဆိုရင်ဒီပုံကနေပြီး projection လုပ်ထားတဲ့အတွက်ကြောင့်လို့ပါကဲ scale ကိုမှဝင်ပြီးကျွန်တော်ထပ်ပြီးချဲလိုက်ပါမယ် 1.2 တော့ထပ်ချဲမယ်ဟုတ်ကဲ့အဆင်ပြေပြီကဲဒါဒီ isometric view ဒီကောင်ဒီသူနဲ့ပတ်သက်တဲ့ plan view ဒီကောင်ကကျွန်တော် plan view ကနေကြည့်မယ်ဆိုရင် front view ဒါဒီ side view ဖြစ်ပါတယ်ကဲဒီ view တွေကိုလည်းချိန်လို့ရသေးပါတယ်ကဲကျွန်တော်သူ့ select မှတ်လိုက်မယ် select မှတ်ပြီးချိန်ကြရင်ကျွန်တော်ဒီကနေပြီး edit view တွေဝင်မယ်ဝင်ပြီးချိန်ကြရင်ကျွန်တော်ဘာလိုချင်တာလဲဆိုရင်သူ့ကို shader with visible line လိုချင်တာပါပြီးတော့ isn't နေလိုက်မယ် okay အဲ့တော့ကျွန်တော်လိုချင်တဲ့ဟာလေးရရှိပါပြီကဲဒါတော့ဘောင်းဆိုရင်ကျွန်တော်တို့ view base တုံးပြီးတော့ဘယ်လိုမျိုးသွားရမလဲဆိုတာရှင်းပြလာခြင်းဖြစ်ပါတယ်အဲ့တော့နေရာတကာရောဒီ view base ကိုတုံးနေပါနဲ့ကျွန်တော်ကသူများကိုပညာပြရမယ့်နေရာမှာတုံးအောင်မှာဖြစ်ပါတယ်အဲ့တော့ auto graphic view create လုပ်တဲ့နေနောက်တနည်းရှိပါတယ်အဲ့တော့အဲ့ဒီတုံးမှုအတွက်ဆိုရင်ကျွန်တော်ဒီကနေပဲသွားမလဲဆိုရင် model ကိုလမ်းပြောသွားလိုက်မယ်ကဲသွားပြီးအချိန်ကျရင်ဒီတခါကျွန်တော်ဘာလုပ်မလဲဆိုရင် shortcut မတုံးတော့ပါဘူးကျွန်တော် ribbon ကနေပြီးတော့လမ်းယူလိုက်ပါမယ်အဲ့ကျွန်တော် auto graphic node set ကိုတင်ထားတဲ့ပုံမှာကျွန်တော်ရဲ့ view base command ဘာမှရှိလဲဆိုရင်ညာဘက်တောင်မှာ view base ဆိုပြီးတွေ့မယ်အဲ့သူ fly out လုပ်မယ်ပြီးတော့ကျွန်တော်ဒီကနေပြီးတော့ model space ကိုလမ်းပြောရွေးမယ်ကဲမြန်တဲ့မှာပဲသူက select object ဆိုပြီးတမ်းပြီးပြောနေပြီကဲဒီဒီတစ်ခါကျွန်တော် entire model ကို click နေလိုက်မယ်အဲ့တော့သူကအားလုံး select map ပေးလိုက်ပါပြီဒီတစ်ခါပြောရွှေ့မလဲဆိုရင် layout 2ရွှေ့မယ်အဲ့တော့ကျွန်တော်ဒီကနေပြီးတော့ layout 2လို့ရရမယ် layout 2 and enter okay အဲ့တော့ layout 2မှာရောက်တော့ပါပြီဒီတစ်ခါပေါင်းဆိုရင်ကျွန်တော်တို့ဒီမှာထားလိုက်ရအောင်အတိအထပါကျွန်တော်ရဲ့ဒီ source view ထားတဲ့ပုံပြီးပြီးရင် yar reset တွေကလည်းကွာခြားပါတယ်ကျွန်တော်ဒီနေ့ isn't နေလိုက်မယ် mouse ကိုဒီဘက်ရွှေ့မယ်ပြီးတော့ကျွန်တော်တို့ဒီမှာဒီ isometric view ဒီမှာလမ်းထားလိုက်မယ်ပြီးတော့ကျွန်တော်ရဲ့ plan ကိုဒီအောက်မှာထားလိုက်ပါမယ်ပြီးတော့ space bar နေလိုက်မယ် okay အဲ့တော့အဆင်ပြေပြီအဲ့တော့ကျွန်တော်သူ့ကို scale နဲ့ချက်မယ် sc enter base point ကို center မှာယူမယ် 1.5 လောက်ချက်လိုက်မယ် okay outline နဲ့ရွှေ့ရအောင်ပြီးတော့ဒီဘက်လေးနဲ့ရွှေ့မယ် okay ကျွန်တော်လိုချင်တဲ့ view တွေရရှိပါပြီအဲ့တော့ isometric view ဒီခုန view နဲ့ရှင်မယ်ဆိုရင်နေထူးခြားနေရတွေ့ရပါမယ်အဲ့တော့ပထမဆုံးကျွန်တော်ဒီကနေပြီးတော့ add delay လုပ်လိုက်ပါအောင်မယ် shader width visible line ဒီပုံစံလေးလုပ်လို့ရတယ်အချိန်ကြာရင်အတွင်းမှာရှိတဲ့ hidden line တွေမှာမြင်ရပါပါ okay နည်းနည်းမျက်စိနှောက်သွားပြီကျွန်တော်ဒီကနေပြောပါပဲပြောင်းလိုက်မယ်ဆိုရင် shader width visible line ပဲပြောင်းလိုက်မယ်ပြီးတော့ is it
Okay, ဒါတော့ဘောင်းဆိုရင်ကျွန်တော်တို့ source view ကိုဒီမှာထားပြီးမှ projection တွေကိုကျွန်တော်ဘယ်ဘက်ချတယ်ပြီးတော့အောက်ချတယ်ပြီးတော့ isometric ကိုဒီဘက်ချထားတာပါ။အဲ layer 1မှာဆိုရင်ကျွန်တော်ရဲ့ source view ကိုဒီမှာထားထားတယ်ပြီးမှဘောင်းဆိုရင် riser ရဲ့ plan ရဲ့ပြီးတော့ဒီမှာ isometric view ကိုလည်းပြောထားတာပါတယ်။အဲ့တော့မှတ်ထားပါကျွန်တော်တို့ရဲ့ source view ထားတဲ့ position ပေါ်မူတည်ပြီးတော့ရလာတဲ့ result တွေကလည်းကွာခြားတတ်ပါတယ်။အဲ့တော့နောက်တစ်ခုဒီမှာဓိဋ္ဌာစရပြောပါမယ်။အဲ့တော့ဒီမှာရှိနေတဲ့ကျွန်တော်တို့ view တွေကဘယ်အနေဖြစ်ပေါ်လာလဲဆိုရင်ကျွန်တော်ဒီ model မှာရှိတဲ့ 3D view အနေဖြင့်ဖြစ်ပေါ်လာတဲ့ဟာတွေပါ။အဲ့တော့ကျွန်တော်တို့ကပြောချင်တာလဲဆိုရင်ဒီမှာရှိတဲ့ view တွေကအဲ့ model မှာရှိတဲ့ 3D object နဲ့တူ link ဖြစ်နေပါပါ။အဲ့ကဲလို့ပေါ့ဆိုရင်ကျွန်တော်တို့ကဒီကောင်ကို select မှတ်တယ်ပြီးတော့ဖြတ်လိုက်တယ်ဆိုကြပါစို့။အဲ့ဆိုကျွန်တော် layer 1မှာတွားပြောကြည့်မယ်။အဲ့ဆိုရင်ကျွန်တော်တို့ရဲ့ view port တွေမှာဘာမှရှိမှာမဟုတ်တော့ပါဘူး။အဲ့ဒါဓိဋ္ဌာပေးပါ။အဲ့ဒီမှာ layer 2မှာလည်းဘာမှမရှိတော့ပါဘူး။ကဲကျွန်တော် model ပြန်ဝင်လိုက်မယ်ပြီးတော့ကျွန်တော် keyboard ပေါ်နေ undo နှိပ်လိုက်မယ်one more time undo okay ပေါ်လာပြီအဲ layer 1ပြန်ပြီးစစ်မယ်ပြန်ပေါ်လာပါပြီဒီမှာလည်းကြည့်မယ်ဆိုရင်ပြန်ပြီးပေါ်လာပါပြီကဲဒီမှာကျွန်တော်အပေါက်လေးဖောက်လိုက်မယ်ဆိုကြပါစို့ကျွန်တော်ဒီကနေ bounce command ပဲယူလိုက်မယ်ယူပြီးအချိန်ကြာရင်ဒီမှာ click နှိပ်ပြီးတော့ bounce ရေးဆွဲမယ်ပြီးတော့သူ့ကိုကျွန်တော်ဒီမှာ substrate လေးလုပ်မယ် spacebar ပြီးတော့ဒီကောင် slam မှတ်မယ် spacebar okay ပေါ်လာပြီကဲ one more time ကျွန်တော်ဒီကနေပြီးစလင်ဒါလေးလည်းယူလိုက်မယ်ပြီးတော့ဒီကနေအပေါက်လေးပဲဖောက်လိုက်မယ်ဆိုကြပါစို့အဲ့တော့ကျွန်တော် subscribe ပြန်ပြောယူမယ်ဆလက်မှတ်မယ် spacebar သူ့ဆလက်မှတ်မယ် spacebar ကဲကျွန်တော် layer 1မှာတွားကြည့်ကြည့်ကြည့်အောင် okay အဲ့တော့ဒီမှာမြင်တဲ့အတိုင်းပါပဲနောက်တစ်ခုကဘာလဲဆိုရင်အဲ့တော့နောက်တစ်ခုကဘာလဲဆိုရင်ကျွန်တော်ဒီမှာဘာလုပ်လိုက်တုန်းဆိုရင် 3D model ကို modify လုပ်လိုက်ပါတယ်။အဲ့ modify လုပ်ပြီးတော့ကျွန်တော်တို့ layer 1မှာပြန်ပြောသွားကြည့်မယ်ဆိုရင်လည်းဘာဖြစ်သွားမလဲဆိုရင်ခုနကကျွန်တော်တို့ orthographic view တွေကရှိမှာမဟုတ်တော့ပါဘူး။ကျွန်တော်ကပြန်ပြီးတော့ orthographic view တွေ create လုပ်အောင်ဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ conclusion ချပြီးတော့ပြောချင်တာကကျွန်တော်ဒီ 3D model ကနေပြီးမှကျွန်တော်တို့ orthographic view တွေ create လုပ်ထားတာပေါ့နော်။အဲ့မျိုး create လုပ်ပြီးမှကျွန်တော်တို့ကဒီ 3D model ကိုဖြတ်လိုက်တယ်သို့မဟုတ်ပါဘူးဆို edit လုပ်လိုက်တယ်ဆိုရင်ဒီမှာရှိနေတဲ့ orthographic view တွေကရှိမှာမဟုတ်တော့ပါဘူး။သူဒီပြတ်သွားမှာဖြစ်ပါတယ်။အဲ့တော့အဲ့ဒီခုကိုဒီထားပေးပါ။